Okay ကျွန်တော်အခုဒီဓာတ်ပုံတွေကတည်င်းကိုလာမေးနေကြတာတော်တော်များတယ်အဲအကြောင်းမလို့ဒီတည်င်းကိုအချင်းချုပ်ပြီးတော့ပြန်လာပြပြတာအကုန်လုံးကိုပြောနေမြဲဆိုရင်တော့မပြီးနိုင်ဘူးကအရှိကြီးပဲမို့လို့ဒီတည်င်းကပြီးခဲ့တဲ့အပတ်ထဲကနေအခုအချိန်ထိအင်တာနက်ပေါ်မှာဟိုနေရာတကာတင်နေကြကွာတည်င်းဌာနတိုင်းကတင်နေကြတာဖြစ်စဉ်ကတော့အခုဒီဓာတ်ပုံထဲမှာမြင်ရတဲ့အမျိုးသားကသူကကားဝက်ရှော့ဖွင့်ထားတာသူ့ workshop နာမည်က V6 ပေါ့နော် V10 Garage ပေါ့လေသူ့ workshop က online ပေါ်မှာအရန်နာမည်ကြီးရဲ့သူကတကယ်ဟို super car တွေပဲသူကပြင်ပေးရဝါပြီးတော့ဟို online ပေါ်မှာကြော်ညာတွေကဟိုတအားနဲ့ကြော်ညာအားကောင်းတယ်ပေါ့လေအဲ့လိုဆိုတော့သူ့ရှိမှာတက်ပြင်တဲ့လူတွေများတယ်နာမည်ကြီးရဲ့လူတွေတော်တော်များများသူ့ရှိမှာတက်ပြင်ကြတယ်သူကကွာဒါမျိုး accident ဖြစ်တဲ့ကားတွေကိုဆိုရင်သူကအာမခံနဲ့ချိတ်ဆက်ပြီးတော့မှအဲကားကိုသူကပြင်ပြီးသွားလို့ရှိရင်သူကဟို content တွေလုပ်ပြီးတော့အင်တာနက်ပေါ်တင်တာပေါ့လေဗီဒီယိုတွေရိုက်ပြီးတော့အင်တာနက်ပေါ်တင်တာပေါ့လေအဲ့လိုဆိုတော့သူဆိုင်ကဟိုတော်တော်နာမည်ကြီးကြကွာ online တစ်ခွင်ပြဆင်အောင်ပဲလွန်ခဲ့တဲ့၄-၅နှစ်လောက်ကလေးကကျွန်တော်သူ့ဗီဒီယိုတွေကိုတွေ့ရသူက Lamborghini တို့ Ferrari တို့လောကဟို share ကားတွေပဲသူကပြင်တာကွာပြင်တဲ့အချိန်တိုင်းလဲသူကဗီဒီယိုရိုက်ပြီးတော့အင်တာနက်ပေါ်တင်တယ်အဲ့လိုဆိုတော့လူသိများတယ်အဲ့နဲ့အခုဒီဓာတ်ပုံထဲမှာတွေ့ရတဲ့နှစ်ယောက်ကသူတို့ကားကလည်းသူတို့ရဲ့ Alpha ကားကလည်း accident ဖြစ်သွားတော့သူတို့နှစ်ယောက်ကိုသူတို့ရဲ့အတိမိတ်ဆွေတယောက်ကဟိုဒီ workshop မှာတပ်ပြင်ကြည့်ပါလားဆိုပြီးတော့မှပြောတော့သူတို့ကလည်းအခုဒီ V10 Garage မှာသူတို့ရဲ့ Alpha ကားကိုတပ်ပြင်တာအာမခံနဲ့ချိတ်ဆက်ပြီးပြင်တာကွာအဲ့လိုတပ်ပြင်တော့ဒီ workshop ဘက်ကကောင်ကဟိုဘယ်လိုပြောမလဲပစ္စည်းတွေကိုအတစ်တွေမထည့်ပေးဘူး။ तू ကဘယ်လိုပြောလဲဆိုတော့ပစ္စည်းကအစ်စ်ပဲဒါပေမဲ့တခြားတစ်စီးကနေတဖြုတ်ထားတဲ့ပစ္စည်းပေါ့။အဲ့လိုမျိုးပုံစံကွာဒါဥပမာအနေနဲ့ပြောတာအဲ့အပြင်ကိုဒီအာမခံနဲ့ဟိုပတ်စံရှင်းတဲ့ကိစ္စတွေမှာလည်းလွဲနေကြတာကွာပတ်စံတွေအများကြီးပဲတောင်းပြီးတော့တတ်မှတ်ထားတဲ့အချိန်တွေမှာကားကိုပိုင်ရှင်လက်ထဲကိုပြန်မအပ်နိုင်ဘူး။ဒါဟိုနည်းနည်းပဲပြောပြတာအဲ့လိုတွေဖြစ်တော့ဒီနှစ်ယောက်ကလည်းသူတို့နှစ်ယောက်ကလည်း online influencer တွေပဲတကယ်နာမည်ကြီးတွေပဲထိုင်းနိုင်ငံမှာသူတို့နှစ်ယောက်ကလည်း online ပေါ်မှာတင်လိုက်ရောသူတို့ကားတက်ပြင်ထားရပေါ့နော်တက်ပြင်ထားပြီးတော့အခုလိုမျိုးပဲအစင်မပြေတာတွေဖြစ်နေရဆိုပြီးတော့မှ online ပေါ်တင်လိုက်တော့အဲ့လိုမျိုးပဲနစ်နာတဲ့သူတွေအများကြီးပဲထွက်လာခဲ့ရတော်တော်ကိုများတယ်နစ်နာတဲ့သူတွေထွက်လာခဲ့တော့ဒီထိုင်းနိုင်ငံကနာမည်ကြီးတည်င်းဌာနတစ်ခုဖြစ်တဲ့ Home Castle မှာဒီကားဝက်ရှော့ပိုင်ရှင်နဲ့နစ်နာသူတွေနဲ့ဒီဘိတ်လောက်ကြတာအဲ့အနေပဲဒီတည်င်းကအင်တာနက်ပေါ်တက်လာပြီးလူပြောများသွားတာအဲ့လိုအဲ့တည်င်းမှာတက်လာပြီးနောက်ပိုင်းလဲနစ်နာတဲ့လူတွေအများကြီးပဲထွက်လာခဲ့တယ်နစ်နာတဲ့လူတွေအားလုံးကလည်းအခုလိုမျိုးပုံစံနေပဲကားကိုတအပ်ထားပြီးသွားလို့ရှိရင် workshop ပိုင်ရှင်နဲ့ဆက်တွေ့လို့မရဘူးတချို့ဆိုရင်ပတ်စံကို90%ရာခိုင်နှုန်း80%ရာခိုင်နှုန်းရှင်းနာပြီးသွားပြီကားကပြန်မပေးလာဘူးကားပြင်ပြီးသွားလို့ရှိရင်လည်းပစ္စည်းကဟိုအတစ်ထည့်ပေးရလည်းမဟုတ်ဘူးအဲ့လိုမျိုးပဲပေါ့ကွာအစုံတော့အများကြီးပဲကွာဒီကောင်ကပြီးတော့အာမခံတွေနဲ့လည်းဟိုရှုပ်ထားတွေရှိရကွာတို့လက်ပေးလက်ယူကိစ္စတွေတော့ဒီကောင်ကဒီ workshop ဆရာကထုတ်ဖော်ပြီးပြောထားတယ်ရှိရအာမခံလုပ်ငန်းတွေပဲနဲ့ပေါ့လေအဲ့ဒါကြောင့်မို့လို့ဒီအစိုးရဘက်ကဟိုတာဝန်ရှိတဲ့သူတွေကအစထွက်လာခဲ့ရတာဒီကိစ္စကပြီးတော့အာမခံလုပ်ငန်းကတာဝန်ရှိတဲ့လူတွေရောဒီဘိတ်မှာလာပြီးတော့စကားတွေလာပြောကြတာအဲ့ဒီဘိတ်လောက်တာတော့မှနေရဆက်တိုက်လောက်တာเนาะအဲ့ဒါတော့မပြီးဘူးလို့မပြီးပဲနဲ့အခုဒီ workshop ဆိုင်ကဟိုပိတ်လိုက်တော့နစ်နာတဲ့လူတွေတချို့ဆိုရင်ကားတောင်တမယူရတယ်တို့ကားတက်ယူမဲ့ချိန်ကြတော့ workshop ကပိတ်ထားတယ်ဆိုင်ကိုပြုတ်ပြင်းနေသေးလို့ workshop ပိတ်ထားတယ်ဆိုပြီးတော့မှလုံညာဒါပေမဲ့နောက်ပိုင်းကျတော့အဲ့ဆိုင်ပုတ်ကဖြုတ်သွားပြီးတော့ကား workshop ပိုင်ရှင်ကဘယ်ရောက်သွားလဲမသိဘူးနောက်ဆုံးမနေ့ကပေါ့လေမနေ့ကဒီ28ရက်နေ့ပေါ့28ရက်နေ့ကျတော့ Las Vegas က hotel မှာပြန်တော့ပေါ်နေအဲဟိုတယ်မှာချက်ရင်တလုံးနဲ့ထိုင်းနိုင်ငံထဲမှာမရှိတော့ဒီကနစ်နာတဲ့လူတွေအများကြီးက yes ခါမှာတွားပြီးတော့အမှုတဖွင့်လာပြီဒါပေမဲ့အဲ workshop ပိုင်ရှင်ကတော့မရှိတော့ဘူးအဲ့လိုတူဗီဒီယိုတွေဆိုကွာ online ပေါ်မှာပွားစီလန်နေရပဲဒီအဓိကတော့ကွာ online ပေါ်မှာလုံးဝနာမည်ကြီးလုံးဝယုံကြည်လို့ရတယ်တွားလိုက်တဲ့အချိန်ကျတော့အဲ့မှာဂန္ဒီဂန္ဓန်းတွေဖြစ်တာပဲเนาะပတ်တ
တန်30လောက်ရှိရဲ့တဲ့အခုလက်ရှိနော်အခုလက်ရှိဒီနစ်နာသူဘယ်နှယောက်လဲဟို9ယောက်လား10ယောက်လားမသိဘူးအဲလူတွေအားလုံးပါမှာဘတ်တန်30လောက်ဆုံးရှုံးနစ်နာမှုရှိရအဲ့ဒါအပြင်ကိုနောက်ထပ်အများကြီးနစ်နာတဲ့သူတွေရှိတယ်ကားတွေကလည်းလုံးဝအပြန်စားကားတွေပဲAlfaတို့ Lamborghini တို့Porsche တို့ Ferrari တို့တကယ်လုံးဝစူပါကားတွေပဲအဲ့ဟာပဲသူတို့တည်ရအဲ့လိုဆိုတော့ကျွန်တော်တို့ဒီထိုင်းနိုင်ငံမှာလည်းမြန်မာနိုင်ငံသားတွေကားဝယ်စီးနေကြတဲ့လူတွေတော်တော်များတယ်ကွာအဲ့ဆိုတော့ကိုကားတွေပါတွေ service တွေပါတွေအမယ်ဆိုရင်တေချာစုံစမ်းမေးမြန်းပြီးတော့ပဲအကြပါလို့เนาะမျိုး workshop ဆိုင်မှာပြဿနာတွေတက်တဲ့ဟာတွေကအင်တာနက်ပေါ်မကြတက်လာတာမျိုးတွေရှိရเนาะအဲ့လေးတတိထားကြပါ okay အဲ့လေးလည်းပြောအားလုံးပဲအဆင်ပြေကြပါစေ